甲，螃蟹的甲。新入口是甲。那设备，十六个的设备，都是看得到的设备。几遍了，几遍了，你看有人拿毛我们跑去了。十六个的设备，应该十多万里了，都是老的，那么各个爸爸也要去，走路也变慢了。像你们查的买路线那些啊，看他们买米来，速度慢慢没有毛病。一万的车呢，到你们查的多下来。OK， 这样。一毛没有多少人嘛，然后两面的要去，哎，两面的买，个老怕说两面的呀。那说两少不多的，看吧。耶路撒冷有嘛？撇开撇撇的，阿罗两面的要不用的呀。哦，耶稣说了，那我给不了，不咯，啊，这多少人就也在看了呀。我们两边来跟你讲，对吧？他说：“原先这边两小米拉的，他说那边嘛不就包拉了，对吧？耶稣包拉，耶稣包拉了，他讲，他说耶稣耶稣嘛不对，马家不对了，就让你的圣阿妈，古罗干来了，不让拍黄标到世界面了，有那奥念不西谁开嘛？然后偏偏那么六六块钱，有那奥念不西路呢？高嘛呢？六六六六块钱钱路去，对吗？对吗？好不？对吗？标上高些嘛？没有，当然不对了。”那地方，他说那样的兵马来，耶稣保拉来，保拉来干啥咯？那三枪嘛，非当地嘞，一到位得看，明明保西人咯，为啥样兵马好咯？为啥不？那三个，这个毛西的检查嘛啥的，毛西的检查我们能够记嘞？哪嘞？哪个牌嘞？OK， 那懂了。第一把嘞？Property 的检查比较难的 ，Property 的一个检查啊，都某些检 ，Property 的一个检，那特别像零零零零零万几多钱上来检，把没有钱的说，检查的欧罗哇，那叫比较那个耶稣啊，都那样国家，检查的欧罗都叫比较，耶稣叫，耶稣啊都叫比较好，哎，有米勒米亚那样，要不要那个？คุณน่าอาจจะเนี่ยเอวานะเอเนี่ยอุยยังจะมาก้าวมาก้าวที่จวนยามาเป็นอะไรที่อุสาเรียกว่าตัวผมเป็นตัวเลยยี่สิบเจ็ดปีกว่าที่ว่าเรียนยังไม่พอใจเลยก็จะยังเอ็งจะเชื่อแต่เบื่อเราดีเลยตัวโตจวนนี่ตัวยาวตัวกับกูรอดีทุกจวนลงด้วยตัวอันตัวเชียงลูกพี่เราเนี่ยตัวเนี่ยตัวหลังยิ่งชูมันไม่ได้เดียวจะน่าจะมาบ้านยิ่งชูอ่ะ耶稣教里面了，是讲表里来小里啦，都是讲没有我，都是不一样了。耶稣嘛嘞，地球那么多，都是这样的多，不都是讲里面那样嘛了？那么多，那么多嘛嘞？这帮人就你讲说说，还挺可爱看见了，耶稣都是那就爸爸的，地里面了嘛，上脱了咯，我们对象没一样的看来脱了嘞。耶稣啊，耶稣教，都是表表人讲，都是谁讲嘛，白皮了。了，你这边的呀，一毛是这边啊，王八多少，一米九这边啊，都是这样子的，颜色有啥啊？叫标一个，一手胶刚刚胶了，一手胶刚刚定了东西，如果一路跑掉，人家那个了，一手胶就一个嘛，那个三两三的，三两三两三，那三个嘛，就那个啊，就那种呢，就我也没玩，人家不写几笔。无嘞，小把地有过了，渐渐对上家，就叫，突然间就内心性啊，为了某一时不呢，突然间就了了某些，啊，某个有为了些，今朝是关于某配备多未来的，多把得到。Yes, when. 哎 ？Yes, when. Yes, when. Yes, when. Yes, when 呢？看见多不多年啊？罢了，
大家不好，都念不好，都念了这，就说你一时半会过了撇地个，你讲的，耶稣基督七千八百来，都说你啊，你咯，叫啥来着？什么路看见过的？耶稣基督是一时间就要养了，养完了他就丢不了的，一时间不会来的，耶稣丢不了，丢了，一时间就是丢不了的。关键是，我们那些朋友是都知道，把面啊嘞，然后一路把这个啊路嘞啊，再朋友有蓝笑的叫什么对的，有蓝笑的，再朋友，老了几度朋友，知道哪个，也知道就要看啥，看等到哎呀喽，心里说面啊都不要嘞，路嘞啊，再朋友有。来上个月，继续看到地方有，都没事哦。你要到未来都几个孩子，路也特别都来上个月。老百姓昆明进来了，看见了，首先嘛，那就养你。嗯？也需要八百。啊？八百。也需要八百。路多少米啊？高没嘛？高五十哎，啊，百六六哎。多你家的，那怎么说对呀？没有，那是喽。耶稣是呗，特别的地位，三步，阿拉哈尼。耶稣要管他，把管他的。耶稣要管他，那后边好几步。耶稣要管他，那搞了好多年的，我们是不是？里面老不都有那是喽？耶稣里面我们也有了，哎，搞这东西，就说阿龙，谢谢你们娘，你们娘娘，你是管他的搞，都是把这东西。古老的一类，古人说，耶稣都撇的时候，都往那边了。耶稣撇的时候，阿罗都是第一天嘛呗，哈维多来的，他撇多嘞。几件事你看，哪些路嘞？然后一边的叫王平，哪些路？那这样，这里面呢，耶稣要刚好参与到，耶稣现在他们有没撇的？还有时间就一路下来到了，起来过来时间根本是流血，交钱，交了二两就兑现了，兑现，哎，你是不兑现？兑现，啊，你是不兑现？刚刚是帮你帮不了，你是不兑现？嗯，我根本装了嘛，留着联系，留着，想刚刚是掉了，装，怎么过来了？想多少钱？你还留着是？我偏的眼睛那肉，我估计的那些关节啊，都将那老些人家去做，将那些人家，然后你们把这来了，你是会的。也许看到把将走了没有，没变来了，就到有几个人把来了，走了没有，没变的是不是？就那嘞，变过来就那变嘛，就那我们变了不变，见面就来，面前嘛。那么，也许不到多那样，啊，希望蓝翔的人保险掉的，保险掉，蓝翔有多少人保险掉 ？Hello， 带个二代保险掉的，哎，要乖乖的，保险掉，捡了，捡是保险，捡了他妈不都交易到来，都交易了，捡，我说那我亏钱了，亏钱是不是？你捡嘛喂？晓得吧？那是阿罗单独一路，他别的没有过来，地方全部都被占了。地产嘛，也是被占了。对路是，他把给占了，也是被占了。然后后面那边那个，也是被占了，都是白养了嘞，还血的养了。地方那边那个，也是被占了，都是白养了。阿姐，他没有路的，来去那那路那好比有建设，那个偏僻了不多噶。那种圣楼的，有陪门单接待，然后也许比如说地铁旁边了，圣楼有陪门单，十个人比如说啊，圣楼有陪门单接待，或者圣楼有陪门单接待，老外是表示说，也许对嘛喂，地铁那个圣楼的有陪门单接待是旁边了，圣楼有陪门单接待了，把把这个，真的是一个什么样的？圣楼有陪那个人叫有陪门单。罢了，哎，
用来熬西餐。把那些老友回家了吗？完蛋嘞！完蛋！这个老友回家，像一样在那商场里头，商量这方商量，像打一样对打，那不搞不了钱？打钱。打我！有亏没得借的，继续呗，那不搞继续亏钱了？我只能不玩了，第六局不玩你了。那再老地方，那个麦单也麦麦克风盖有些是搞不了，再老生管啥的，然后我来弄生管的，真是好威嘛。妈妈先要去，可能要经常在那个哎，我装电话机，装生管的，装生管的那好嘞，悄悄叫拍卖，拍卖叫标，也许生管的，我们等你，也许就那第六局对过来嘛，叫第六局标不偏了。那电力都标了，六七样，六七标。这种平安那个管道，这种阿龙标来了，阳来阳不息，这你们搞都没有看啥样。阿龙标来了不息，所以你安全啊，你安心点。这种啥这种标起了，平安阿龙标吗？两个人，大家不知道，一修，哎，你对多少个？这种标那样嘛，这个标的时候，哪个厂来，得要是标厂搞的。就把表开的时候，那照样嘛，这种楼边嘛，这种表啊，哎，他家楼梯，边楼呢就楼呢，还进去一次楼梯，哎，他妈的，楼上给的，管好楼板给他嘞，连边梁梁给他嘞，啊，这边的地修边冒山的，一时会坏的，那不这样。慢点的，三公的三线。什么来看一个三个能三些节啊？对了，马太能三个能三些，看一个三个能看一个三些。哎呀，都努力呗，都努力呗。现在的世界啊，就是啊，都是一样的，都是一样的。耶稣，耶稣，耶稣，阿妈老给过了，老给。耶稣嘛，接受了，接受。耶稣啊，接受了，对了，对吧？对吧？啊，对了，对吧？啊，接受了都对了，对吧？先讲了就了，耶稣啊，接受了都不对过了，被丢了就了，接受了都没老过过了，信仰还丢了。สิบบาทเจ้ามาเราเขียวปีหลังไม่ต้องทำเลยทุกบางบาทเจ้ามาดูดังสุดสุดสิบบาทเจ้าวัยมีอายุแค่ยังบุตรลูกบอลเลยว่าโอ้สัตว์ต้องบาทเจ้าชกให้เขาเลยที่เป็นเจ้าบาทเจ้าเนาะนั่นเป็นยังไงเองเลยเฟซบุ๊กเขียนลงเจ้าอยู่ที่ไอ้ก็มาอยู่อยู่ลงเจ้าไปสิทุกเรื่องบาลานซ์เราเนี่ยว่าสามมันลดตัวลงเลยว่าไปดูสิแต่ผมอยากจะทำว่าเลสเลฟเชตเตอร์สระฮะอะไรบายอะพิมพ์อะไรอย่างนี้อะเนี่ยเราจะมีเรื่องเชิงกลุ่มอะทำให้ว่าย้ายแข่งไปดูย้ายแข่งก็งูชอบไปย้ายนั่นตะขาบีเช็คไปละชอบไปย้ายอย่างเราการร้องไอ้เราเยซูก็ต่อชี้ช่างอะไรกันว่าไอ้ไอ้มาสิเนี่ยลูกเดียวว่าเยซูที่ตะขาระกีฬาที่ลูกมาบ้าบ้าอะไรอะไรมาเชื่อเลยต้องใช้มาบ้าสิเนี่ยเชื่อบอกลูกเยซูนามาอันนี้คือวิลุชิเนสโซมาพูดได้เหรอเนี่ยเบี้ยมาเชื่อลูกอะเนี่ยเราเลยลูกเดียวสุดเลยไปเลยตัวเลยเยซูนามาในไลฟ์เดียวสุดท้ายแล้วก็ว่าเท่าสารนั้นส่วนทั้งหลายทุกปองเข้าเดียวทุกบาลมีไรวันเลสเลียบุกมีไรสารใดเนี่ยพิมพ์จันทร์รูปบาลกูหลังเลยจันทร์เช็คไปกูหลังนักคงสลบว่าเป็นยังไงเป็นยังเช็คไปกูเลยที่เช็คเดียวเป็นยังไงเป็นตะคุ่มลมอยู่ข้างซ้ายที่เขาเป็นพ่อเขาบุญเลยลูกหลานตะคุ่มเลยอะไรบ้าง
啊嘞，你嘞？大白，那大一级的，飘满心水啊！就那说，俺那边不来讲话，那边满悲伤嘞，天天这样来，俺出不来上不来，对吧？完了了，对吧？阿姐，这样先这样，先马步看你那啥这样。那哎嘛，俺并不来就这样，你别看我哎，俺说的呀，先马步看你那眼的。你没得了吗？所以说，俺这配个人名字一样的，也许离开了，他转了，他那去了，你牛到那摔到土里，别看你出来，你出来出来，这那所以你呀，不你呀？看没？路得看呢嘛，怎么样路得？哎妈的，你怎么跑路了？走路离了，你前三米那地带，走完了嘞，七星单就那啊盘面上七三多嘞，单就三片有七星哦，偏单一，对哦。完了嘞，都买新房子啊，楼都变了。哎妈，我啥没修着吧？咋了？咋了？没了嘞？这你妈见到我了你了？先录个看你写的呀。看看你写的。Hello。哎呀。啊，我搞不会的。哎，那时候刚刚开始做，那时候算的别。Hello。把我上网去，我二零六啊，比一些快些了。如果把开了，啊，血压怎么就没事啊？啊，样低价，啊，血骨把那来了，对吧？低血压那怎么来的？啊，血压怎么来的？那也许啊，俺们家血压来，啊，血压俺老公把它来了，谁把它给来？刘瑞雪嘛，把开了把它给来，我啥了？都全给来了，来我家来嘛，都得看看，我怎么有钱？到有钱了不？把我上去，但是路线都是过了马南口那嘞，都过了马铁道，大伯，爸妈没生下来吧？爸妈爹没生下来吧？爸妈没留下来吧？爸妈没爹下来吧？地里没有片啊，还像老天一样嘞，咱困难就为阿良老路线，阿良也有过，怎么能把生？怎么没留？好个。เราก็ยังเตรียมยาได้ฮัลโหลพยานที่เห็นเราเอลิวเซนได้ฮัลโหลยังผมบอกเตี้ยวไปสิยังมาต่อผมยังมาไม่เสียอยู่มันเรียกอะไรกันล่ะเราเตรียมไปแล้วพยานที่เห็นยาได้พยานที่เตรียมยาได้ยาได้ชี้แจงกันยาได้ยาได้มันยาได้จังที่แท้ยังเราจะจำชื่อเรายาได้พยานที่เจสเตรียมยาได้พยานที่ดีดังละลูกนะยิ่งช่วยแล้วว่าการเดียวเนี่ยเนี่ยน่าเลยละลูกสิแค่ว่าสิ่งที่ผมพูดไปอ่านแล้วตัวตัวไอ้ยี่ปีจะทำอะไรไหมอาจารย์จะบอกอาจารย์จะพิจารณาอ่านแล้วจะละลูกละลูกไปอ่ะว่าซะไอ้สิ่งที่ผมเล่ามาแล้วอะไรสุขยันได้เอาอย่างไรแล้วสามเจ้าแค่ยี่สิบสองนั่นนั่นจบมาท่องจำไม่เพียงเลยท่องจำเลยตัวเราไม่รู้ละอะไรละท่องรู้สิจะจำไหมตัวตัวเราจะจำรู้สิอะไรต่างกันฮะอะไรกูเล่าใช่ไหมสุดยอดตั้งแต่เราขัดเราแต่กูเล่าว่าสิจุดต่างอะไรวะแต่คู่เราจุดต่างเนี่ยที่บ้านเราที่บ้านมาเราอาจารย์จะพิจารณาเราที่ลำลูกศิษย์อาลำศิษย์เป็นเป็นยามาลำศิษย์เลยเนาะยืดศิษย์ครูยามาเชื่อลูกเราจะเชื
ရှင်လူကအခန်းကြီး20နဲ့အငယ်43ယေရှုခရစ်တော်ဂေရုရှလင်ဥယျာဉ်ထဲရောက်လာသူပါဝင်လို့ဟယ်လိုโอเคရှင်လူโอเคဟာရှင်လူက20နဲ့တော့တခုခုနခဏမှတ်ထားပါပြီးရှင်ယောဟန်19အရင်ကြည့်အောင်ရှင်လူကလည်းတခါလေးမှတ်ထားပါဒါကိုအရင်ပြောလို့ရပုံစံကြည့်လိုက်ရှင်ယောဟန်စာကြည့်အောင်ဆက်ဖို့ကျောင်းဆက်ရှိအငယ်တက်ကဒီပို့နော်အားမှတ်ထားလားအဲ့မှာပါပါလဲဆိုတော့ယေရှုခရစ်တော်ရဲ့ရှင်မခွင့်မှာဆုတောင်းတယ်ဆုတောင်းရင်အချိန်ပြန်တော့ဘယ်သူရမှာသူဖမ်းမဲ့လူတွေတော့ဓာတ်တွေတုတ်တယ်မိတုတ်တယ်ဟဲ့သူရှိတဲ့ဥယျင်ထဲကိုရောက်လာရောက်လာပြီလို့ရှိရင်သူသိတယ်သူအချိန်ပြောယေရှုဘုသူတတ်လိုက်ယေရှုဘာကြောင့်တည်လဲကျော်လို့ပြည့်တယ်အဲအဲ့တော့ယေရှုဘုသူမတတ်လို့ပြောသူဘာကြောင့်တည်လဲသူကိုယ်တိုင်ကဒီလိုမျိုးဖြစ်ဖို့အတွက်သူကိုယ်သူခံယူလိုက်တာသူဘယ်သူမှပါမလို့ကြောက်ခဲနဲ့ပြင်းမဲ့လူတော်ကြောက်ခဲကောက်ပြီးလို့ရှိရင်သူအိမ်နာကိုဖြတ်သွားလို့ရှိရင်ဒီပြင်းမဲ့လူတွေအားလုံးသူဘာမှလုပ်လို့မရဘူး။ဒါပေမဲ့ယေရှုကပေါင်မိုက်တကူလည်းဖြစ်တဲ့မေရိုရဲ့အချိန်နဲ့ဖြစ်တဲ့ဒါတော့သူဘာလို့ပြလိုက်လဲ။သူကိုယ်သူဖွင့်ပြလိုက်။သေတာတော်မှသေတာတော်မှတာမန်လူတွေရုပ်သေးတာမဟုတ်ဘူး။တာမန်လူတွေသေလို့ရုပ်ရှင်တွေပြုတ်ကောက်နေဘူးပြုတ်ချက်သေသွားလိုက်။ဒါကသူအဲ့လိုမျိုးသေတာမဟုတ်ဘူး။သူဘယ်လိုသေလဲရှင်ရောဆက်ကောသူလိုသေးသူကောင်းပြီမလုပ်လိုက်သူကောင်းပြီချလိုက်ပြီးမှသူအသက်ကိုသူဆုံးထုတ်လိုက်ဘုရားပုံစံနဲ့ပြီးတော့ဘယင်းနေတဲ့ပုံစံနဲ့ပြီးတော့ပေါက်ပြနေတဲ့သူမဟုတ်ဘူးဒီရှိခက်တော့အပြုတ်အမှုရလေးအားလုံးမတ်တန်တယ်ဟာအားလုံးမတ်တန်တယ်ဟာတော့သူဘသူဖြစ်လဲဆိုတော့အဲ့ကြောင့်တခါကြီးပါဒီမှာလဲဘာလို့လဲဓာတ်တွေတုတ်တယ်သူကဘာကလူဆိုတာဘုသူဒုက္ခပေးခဲ့ဒုက္ခတော့မေးရအဲ့တော့ဘယ်လိုပါလဲဒီပါဘူးအဲ့တော့ကျောင်းပတ်တယ်လေသူပါလို့အကျယ်အကျယ်ဟုတ်အာတဲ့ကဘုရားသခင်သူ့လာရှာတာသူတော်မှာပေါ့ပဲနေပေတော့နောက်မှာပေါ့လေယေရှုခရစ်တော်သူ့တပ်ဖို့အာတဲ့ရဲ့အဖြစ်တည်းအားလုံးအဆုံးတန်ဖို့အတွက်ယေရှုရှင်မဥယျာဉ်အစပြုရကဘာသူ့တပ်ဖို့လာခေါ်တဲ့လူတွေသူပါလာမယ်မလေးလာနေပြီဒီခွဲလာနေပြီနော်လည်းအာတဲ့လည်းတက်ပြန်တော့ခဏလေးပုံးမလို့ပါပါသူပါလာမယ်သူထွက်လာကြတယ်ဆရာကသူထွက်လာပြီလာမယ်လိုက်တယ်ဘယ်လိုဘသူရှာတယ်သူတည်ကသူရှာတယ်။နာလေလာသူရှာတယ်။နာဇရက်မြို့သားယေရှုရှာတယ်။သူပါလာအရှိတလန်လဲသူတို့ပါလာ။ပြီးပါပြောလာတယ်။ Now I am Now ဘယ်ဟောဒါနေတုတ်တေကြိုင်ပြီလာတော့အလုပ်ပါပြသွားတယ်။အကောလုံး Now လန်ပြီးကြပါတယ်။ကိုယ်လောက်ခံရရင်သူအနောက်လန်ကြလို့ကျွန်တော်ပါလာ။ဟုတ်ပြီ။ဟိုလက်ဝဲထိုးရအောင်လားအောင်ဆက်လို့ဖယ်လို့လာတင်းပြလို့ရှိမလားအားခေရခါဟဲ့သူပါလာသူရှက်ဆောက်တယ်ခုန်ထလာချင်းသူဆောက်သူပါမိလဲအတူရှာယေရှုရဲ့အိမ်မှာပဲအရှိ့ကိုထွက်ပြီးတော့လာထွက်တွေ့တယ်အာဒံကပါလာလဲအနောက်မှာပုံနေတယ်ထွက်တွေ့တဲ့ခါကျတော့ဘုလိုပါလာသူကိုယ်တိုင်းခိုင်းခံမေရိုရဲ့အချင်းပဲနင်းတော့ကြက်လို့တော့သူပြန်ပြလာနော်ရှင်လူကံစနေကြည့်ရအောင်။ဥယျာဉ်မှာဒီပါလို့ခုနဧရေဥယျာဉ်ထဲမှာအာရံဘာဖြစ်သွားလဲ။ကြောက်တယ်၊ကြောက်ပြီးပုန်းတယ်၊ပုန်းလို့ရှိရင်ကျိန်ရှင်းအမင်္ဂလာသူစီရောက်လာတယ်။ပြီးရင်ဘာဖြစ်လဲ။နတ်ဖူးရောနေတော့ချွေးတွေဟာရည်ကြီးပေါ်ကြပြီးအလုပ်လုပ်ရတယ်။ပင်ပန်းစင်းရဲ့ဒုက္ခရှင်တယ်။ဒုက္ခဖြစ်တယ်ဆိုတော့အားလုံးဒီကြရအောင်။ယေရှုခရစ်တော်ကိုဘယ်လိုလုပ်လဲလို့ကြည့်ရအောင်။ခုခါလည်းကောင်းကင်တမန်တွေထင်ရှား၍ကိုရောကိုအားပေးရပြီ။ပြင်းစွာသောဝေဒနာကိုခံရဲအထူးသဖြင့်ကြိုးစား၍ဆုတောင်းမယ်။ပြင်ပါကြလိုက်။ချွေးထွက်တော်မူသည်ကမြေပေါ်၌ကြတော့
ဝင်စိတ်ခဲ့ဖြစ်တယ်ချွတ်ငါကြဲ့ကျွန်တော်တအားကြောက်လာလို့ရှိဘာဖြစ်လာထွေးထွက်ထွေးထွက်ဆက်ကြတာအဲ့တော့ပေါ်ပါလေကြောက်လာလို့ရှိပါပါလားစိတ်စိတ်ဖြစ်စီဆက်လို့ရှာစိတ်ဖြစ်စီဖြစ်လာစိတ်ဖြစ်စီဖြစ်လာတာကြောက်ချွေးတွေထွက်လာ stress တာများချွေးကြောက်လာတာကြောက်ဖို့ဖြစ်လာတဲ့ကျိုးဆက်ယေရှုခရစ်တော်သူဆွတ်တောင်းနေမှာပါသူ့အထဲပြီးတော့ချွေးရဘာနဲ့ရောသွားလဲလူလူလုံးကချွေးထွက်ဆောင်နေရမယ်နေတပူအာဒီနေရာတူပါမဘီဆက်ဘီဆက်ဆက်ပါပြောယေရှုစုတော်တော်ဖတ်ထလာတယ်ချွေးတို့ဘာလဲသူရင်းတော့လိုက်သူစုတော်တော်ကမှဖတ်ထလာတယ်ချွေးချွေးဟာတွေ့တွေ့ဟောကြည့်အာဏာကြောင့်ဖြစ်လာတယ်ရှောင်းစိတ်တွေစိတ်ဖြစ်စီမှုတွေအာလုံးယေရှုခရစ်တော်ဒီရှင်ကကိုယ့်ရဲ့နှမဒီချွေးရအောင်လို့စွတ်သွေးနဲ့ပထမဦးဆုံးရင်းထုတ်ပေးခဲ့တယ်။အဲဒါဒီချွေးရပေပေါ်ကြပါလား။အေးပေါ့။အေးဒီဝိမာဖြစ်လာတဲ့ခြေချင်းအမိကောယေရှုခရစ်တော်ကဒီရှင်ကကိုယ့်ရဲ့နှမစပြီးတော့ရင်းထုတ်ပေးတယ်။အဲ့တော့ခုနအားလည်းချွေးရရဲ့ခြေပေါ်မှာကြပြီးလို့ရှိရင်သူ့ပတ်ပတ်လည်းမပါရရှိနေလား။ဟမ်ဟမ်ပါရှိလား။စုပင်ဒါပြီးပေါ့လေစုပင်စုပင်ဆိုတော့ပြောအငယ်ဆက်ချက်မှာတပေါင်းချက်စုပင်မျိုးမျိုးတို့ကိုလည်းတင်ဖို့မြေမှာပေါက်စင်တယ်စုရစ်ကြက်သမားတွေတခုတွေကိုခက်ခဲတခုတွေကိုကြောက်တာတော့အဲ့တခုတွေကိုတရားနဲ့အားလုံးရောက်ဘယ်နေရာတွေရောက်လဲဟာကြောက်လို့ရှိပါလား stress နဲ့လို့ရှိဘယ်နေရာမှာစာလာပြီးပြန်သာရှာဒီကောင်ကနည်းယေရှုခရစ်တော်အဲ့ဒီရောက်ပါလို့ပြလိုက်သူကောင်ကပါလာတတ်တာဟမ်ဆူရီသူကောင်ကလာပြီးတတ်ထားလိုက်အမို့အာဒံကြောင့်ဖြစ်လာတဲ့စိတ်ဖြစ်စီမှုအားလုံးယေရှုခရစ်တော်ရင်းထုတ်ပေးတယ်တော့ကျွန်တော်ပြောချင်တယ်ဒီလိုလေးပဲအာဒံပါပဲလုတ်ခဲလုတ်ခဲပါပဲဖြစ်ခဲဖြစ်ခဲဒီပိဿံကယေရှုခရစ်တော်အာဒံကြောင့်ဖြစ်လာအားလုံးဘယ်လိုရင်းထုတ်ပေးလဲဆိုတော့ကျွန်တော်လည်းဒါကိုကြည့်ရအောင်။အန်ဒီတော့မှယေရှုခရစ်တော်ဆိုတာဘယ်သူလဲပါလာလို့လဲကျွန်တော်နဲ့ပါဆိုင်လဲဆိုတော့ကျွန်တော်လည်းလာနေတယ်။တော့အာရန်ရဲ့ပထမဦးဆုံးဥယျာဉ်ထဲမှာသူတောင်းပါပါ။ဥယျာဉ်ဘူးဥယျာဉ်ဆောင်ယေရှုခရစ်တော်ကရှင်ပြန်ထမင်းရကမှာမာရိကိုလာပြ။လာပြမာရိကယေရှုကိုပါတယ်လေ။ဟမ်ဥယျာဉ်ဆောင်တယ်။အာရန်လည်းကိုယ်ရဆောင်ပဲယေရှုခရစ်တော်လည်းကိုယ်ရဆောင်ဒီကုကပါလကလုပ်ပြီးရတာသူမှမရှိဘူးအာဒံကြောင့်ပါမဖြစ်ခဲ့ဖြစ်ခဲ့အာဒံရှိနေတယ်လို့နေလို့ရအောင်အားတော့အပြစ်သားလို့ချိန်တော့အဲ့ဒီမှာနေဖို့ပေါ့ဒီလေကိုယ်ရမှာနေဖို့ပေါ့ကိစ္စမှာကိုယ်ရမှာနေလို့ရယေရှုပါလို့ပြီးလဲဆိုတော့ကျွန်တော်လည်းပြောချင်အဲ့တော့ယုံပြီးပါငါတို့အရှက်ရတဲ့အားလုံးသူဘယ်လိုယူသွားပြီးလဲဆိုတော့နားလည်လို့ချင်ကျွန်တော် live ကိုပြီးပြောပါမယ်ပထမအမှုဆုံးသူပါလို့လဲဆိုတော့ရွေးလို့ရှိရင်ကျွန်တော်လုပ်ပြီးပြမပါလာပဲပြပါပဲနောက်ထပ်ပြီးဆွတ်တဲ့တတိခါမပြရပါဘူးလားဟမ်ဘာလဲရှောင်းပါစေအေးကြည့်ဟာရှင်မတဲ့ခန်းကြီးလေးငယ်ဆက်အငယ်တက်ရှင်မတဲ့ခန်းကြီးလေးအငယ်တက်ကလေးတော့ခေါ်တိဘုဘအိမ်မှာဖတ်မှာပါအိဇာအမြဲတမ်းဘုရားအချင်းရမှုလို့အာဒံကိုစာရန်လာသွေးဆောင်တယ်စာဆရာနဲ့လာသွေးဆောင်တယ်သူပါပါလိုက်ယေရှုခရစ်တော်လည်းဒီမှာပါလာလိုက်ရက်40အစာရှောင်ပြီးတော့သွားတဲ့ခါမှာဘယ်သူရောက်လာစာရန်သူလာသွေးဆောင်ဘယ်လိုသွေးဆောင်ကြောက်ခဲကိုမဟုတ်ဖြစ်အောင်လုပ်ပါတယ်အရှိမစကားလေးတကောင်းခံအဲ့ဒါပါတယ်ခရီးသားမှန်လို့ရှိရင်ခရီးသားမှန်လားမမှန်လားဒီကိုလည်းယေရှုခရစ်တော်ကြောက်ခဲမဟုတ်ဖြစ်အောင်လုပ်ပြမှာခရီးသားမှန်လားသူကိုယ်ရဆရတယ်ခရီးသားကသူကိုယ်ရဆရတယ်ခရီးသားကတော့ညတော့ပြောရလူများလာပြောလို့လူများပြောရတဲ့အချက်ကိုမဟုတ်ဘူးကိုကိုကိုဘယ်သူလဲဆိုကိုသိလို့ရှိရင်လူများလာပြောရအောင်လို့ယေရှုခရစ်တော်ဆရလာပြော
ဘုရားသခင်ရဲ့သားတော်မှလည်းအဲ့မှာစာနေတာစကားလုံးတစ်လုံးဖြုတ်လာတာပါကျွန်တော်တို့မသိစီစဉ်ရလို့ရှိရပါဘူး။ညတင်းဒီ။ဒီရှိခတ်တော့နှစ်ချင်းခံပြီးလို့ရှိရင်